2018 မှာ NLD ပါတီဝင်မောင်ကျော်ခေါ်ဖြိုးစရာတော်ကိုဖမ်းဆီးရမိခဲ့ပါတယ်တေတဲ့အမိတ်ဆက်မှတ်လိုက်ကြောင်းသိရှိရပါတယ်စစ်အာဏာသိမ်းမှုကိုစန့်ကျင်နေဆိုတဲ့နေရာမှာဘယ်သူတွေကစန့်ကျင်ရမလဲဘယ်လိုပုံစံမျိုးစန့်ကျင်ရမလဲလို့ကျွန်တော်တို့မှာကန့်တချက်မရှိပါဘူးပြည်သူတွေရဲ့ရင်ထဲမှာရှိနေတဲ့ဆန္ဒအတိုင်းကိုယ့်ရဲ့ဆန္ဒအမှန်ကိုထုတ်ဖော်ပြသခြင်းဒီဟာလေကျွန်တော်တို့ရဲ့အင်အားပဲဖြစ်ပါတယ်လူကျန်စီတွေကိုအားပေးပါတယ်ကျွန်တော်တို့ကနောက်မှလည်းအများနဲ့ရှိတယ်ခင်ဗျားတို့နဲ့တူတူလည်းရှိတယ်ရှေ့မှာရင်ဆိုင်ရမယ်ဆိုလည်းကျွန်တော်တို့ရှိကျွန်တော်တို့အနေနဲ့ကတော့ဒီကြီးကစကြတဲ့ဘုရားသုံးအောင်တိုက်ဖို့ဆိုရည်ရွယ်ထားပြီးသားပါကျွန်တော်တို့သုံးအောင်တိုက်မှာကြည့်တယ်ခက်တယ်ဆိုတဲ့ဟာလည်းကျွန်တော်တို့သိတယ်။နော်အထီးကအချဆုံးတွေများတယ်ဆိုတာလည်းကျွန်တော်တို့သိတယ်။ကျွန်တော်တို့ကိုယ်တိုင်လည်းထိခိုက်မှုတွေကျွန်တော်တို့ရှိခဲ့တယ်။သို့တော့ဒီပွဲကကျွန်တော်တို့ပြတ်အောင်ဖြတ်မှာကြ။ဆုံးတဲ့တော့တဲ့ဒီကျွန်တော်တို့တိုက်ခွင့်ဝင်မယ်။ကျွန်တော်တို့အနိုင်ရတဲ့ဒီတိုက်ခွင့်ဝင်မယ်။ဟုတ်တယ်မလားဗျာ။ဟုတ်ပါတယ်။ဒီကတော့ဒီကကျွန်တော်တို့ရဲ့ရဲဘော်ညီမလေးကနေပြီးတော့မှနောက်ဆုံးလက်သူစကားပြောပြီးသွားတဲ့အချိန်မှာသူကျွေးကြော်ကြံတိုက်တယ်။အဲ့ဒါတော့ဗာလဲဆိုတော့ရဲရောင်ပုံဆိုရင်အောင်ရပြီ။ရဲရောင်ပုံဆိုရင်အောင်ရပြီ။ဒီနေ့လေးကျွန်တော်တို့တစ်ဆင့်တက်တက်လိုက်ရအောင်အရေးပါဘုံကျွန်တော်တို့အောင်ရပြီဘုံကျွန်တော်တို့ရဲ့ရေးပါဘုံကအောင်အောင်အောင်ပါဖြစ်တဲ့အတွက်အောင်ပြီလို့ကျွန်တော်တို့ကြွေးကြော်ကြတယ်။အဲ့တော့အရေးပါဘုံအာမင်ရေးပါဘုံအာမင်ရေးပါဘုံအာမင်